ဒီအစနေရဲ့လက်ရှိလက်ရှိပေါ့နော်ဒီနေ့ရဲ့အင်ကွင်းဖောင်ပြန်ကြည့်မယ်ဆိုတော့ဆိုးတယ်မတက်မထားလောက်ပေါ့နော်ဒါအတင်းကြီးတင်းနေတယ်ဒီဘယ်လိုပြောလဲလက်မခံနိုင်စရာအချက်တခြားပေါ့သူဒီအင်ကွင်းအစနေကနောက်ဆုံး၄ဘွဲဇက်တိုက်ကိုရှုံးနေမှုကြီးဆိုင်နေရတဲ့အတင်းပေါ့နော်ဆိုတော့ဒီဘွဲမှာတော့ဒီနှစ်တင်းကအတန်နဲ့အကြာနဲ့တွေ့ရချိန်မှာအစနေကအင်ကွင်းမှာကစားမယ်ပေါ့နော်
ထဲရမယ်အနေထားမျိုးတွေဖြစ်နေတယ်အစင်းကပထမိုက်ရလဲပြီးတော့ခြေစမ်းမပြတဲ့အနေထားမျိုးပြီးတော့ဒီနီးပြားနဲ့လည်းအစင်းတိတ်မပြေတဲ့အနေထားမျိုးတွေကအဖက်ဖက်ကပေါ့နော်အစင်းတွေကဒါဘယ်လိုပြောရမလဲတိုးတက်စရာတွေလောရမယ်လှုပ်ဆောင်စရာတွေကလမ်းကြီးကိုများနေရနော်ဆိုတော့ဒါကြောင့်လည်းဒီအစင်းတွေကဒီစင်းကြီးရောက်နေတာဆိုတော့အဒီတာအနေနဲ့ဒီဘွဲမှာလည်းရလမကောင်းဆုံးတော်တော်ကြီးကိုဘယ်လိုပြောရမလဲတည်ရင်ကအကျိုးဆက်ပေါ့နော်အကျိုးဆက်အနေနဲ့ကထိုင်ကတော်တော်လှုပ်သွားနေတဲ့အနေထားမျိုးဒီဘွဲကတော်တော်ကြီးကိုအေးပါတယ်လို့ကိုကတော့မြင်နေပေါ့နော်တစ်ဖက်ကဆော့တန်ကကတော့အဲ့လိုမဟုတ်ဘူးအစင်းတွေလိုပဲပြောင်းမြန်ပေါ့နော်တိုက်စစ်ကတော်တော်ကြီးကိုကောင်းတယ်ပြီးတော့ဒီတိုက်စစ်ရဲ့နောက်ဆုံးကုလသီးရတဲ့လောက်ဆိုနောက်ဆုံး6ပွဲဆက်လောက်ပြီနော်တိုက်စစ်ကလုံးဝကိုဒီနှစ်ကိုထိပေါ့နော်တကူတပွဲပြန်ပြန်နှစ်ကူလောက်ထိတွင်းတာလေကိုတစ်ချက်တော့တွေ့ဆိုတော့ဆော့တန်ရဲ့တိုက်စစ်အင်အားတော်တော်လေးကောင်းတာလေဆိုတော့ဒီအာဆင်နယ်နေဘယ်လိုရင်ဆိုင်မလဲပေါ့ဘာလို့ဆိုတော့ဆော့တန်တိုက်စစ်မှာဆိုလဲချီတန်တို့ပါရှိရဲပြီးတော့ရမ်မွန်တို့နော်ပြီးတော့နောက်ခုဒန်နီအင်လည်းပြန်ကောင်းလာပြီဆိုတော့ဒါအချင်းတွေပေါ့ကိုဒုက္ခပေးမှာပေါ့နော်ဒီဘက်ကလည်းအာဆင်နယ်ခံစစ်ကလည်းသိအကောင်းကြီးမဟုတ်ဘူးဒါကတော့ဒီတစ်ချက်ကတော့တော်တော်လေးတော့စိုးရင်စရာတော့ကောင်းနေတယ်ကြီးဟုတ်ကဲ့ပေါ့ဒီပွဲဒီချေသွန်းလေးပြောပြီးဆိုတော့ဒီချင်းနေသားလေးကိုပြောမယ်ဆိုပေါ့နော်ဟုတ်ကဲ့ဟိုလက်ရှိဒီပူလာပေါ့ကြီးlevel 75တွေခုလို level 50ပေါ့နော်ဒီ9ပေါင်းကြီးကြီးပဲဆိုရင်3ပေါင်း50ရာနေ3ပေါင်း60ရာနေပြီးတော့ခုဆို3ပေါင်း50ဖြစ်လာတယ်လက်ရှိကျင်းနေထားဆိုတော့ဒီအာဆင်နယ်ရဲ့နောက်ဆုံးဒီကာကလာဝဲပွဲတင်နေရပေါ့နော်ဒီကောကိုကြီးရတော့ကြာလာခဲ့တယ်အဲ့လိုအခြေမျိုးမှာသူကလည်းအစတဲကလည်းဒီလက်တလုံးမှာဘာမှလုပ်ပြနိုင်ဖို့ကျွန်တော်လည်းမထင်ဘူးပေါ့နော်အဲ့လိုအခြေမျိုးကြောင့်ကျွန်တော်ကတော့ဒီပွဲမှာပေါ့နော်အဲ့ဒါတော့တီလောက်တော့ရနိုင်တယ်ဆောက်တတဝယ်ယူဖြစ်သေးတယ်ကိုဟုတ်ကဲ့ဟုတ်ကဲ့ကိုဟုတ်ကဲ့ပေါ့နော်အခုအနေနဲ့လည်းဒါထူးခြားကြီးနဲ့သိရပါနော်နောက်ဆုံးတွေ့ခဲ့တဲ့6ချိန်အခြေအနေလေးကိုပြောပြပေးခြင်းနဲ့ဒီနှစ်သိရနောက်ဆုံးတွေ့ခဲ့တဲ့6ချိန်ကတော့အာဆင်နယ်ကတော့3ပွဲနိုင်ထားတယ်ပေါ့နော်ဒီဆောက်တတကတော့2ပွဲပဲနိုင်ထားတယ်တေကတော့2ပွဲကျလာတဲ့အနေအထားမျိုးဆိုတော့ဒီအစင်လာပြည်နယ်အာဆင်နယ်တော့တာရယ်ဒါပေမဲ့လက်တလော့ဖောင်ရကိုဒီကစားတော်မအင်အားတွေရောဒီအခြေအနေတွေကိုဖက်ဖက်ကပြန်သုံးသပ်လိုက်မယ်ကျေးရပါပေါ့နော်အကုန်လုံးသုံးသပ်မယ်ဆိုတော့ဒါဆောက်တတဘက်ကပေါ့နော်တေနေတဲ့မိုင်းနေဟုတ်ကဲ့ကိုဟုတ်ကဲ့အခုတို့ဆက်လက်ပြီးတော့နောက်2ပွဲပေါ့နော်နောက်2ပွဲကလည်းဒီ17ခွဲမှာပဲကစားပါတယ်နော်ဒီဆိုတော့အဲ့ဒီပွဲကတော့ Leeds နဲ့ Newcastle ပွဲဖြစ်ပါတယ်ဒီနှစ်သင်းကလည်းဒီလိုပဲအကျိတ်နဲ့ရှိတယ်ကိုထင်တာတော့ဒီခြေစွမ်းကမတိမ်မြင်နေထားဘူးပေါ့နော်ဒီပြီးတော့ဒီရလက်ပိုင်းကလည်းဒါဒီနှစ်သင်းကအသိအကောင်းကြီးလည်းမဟုတ်ဘူးအဆိုးကြီးလည်းမဟုတ်တဲ့အနေထားမျိုးဆိုတော့ဒီပွဲကလည်းကြည့်ကောင်းလာမယ့်ပွဲလို့ကိုတော့ယူဆမိရပါတော့ဒီနေ့ကလေးကိုဒီတစ်ချက်လောက်တုံးသက်ပြီးပါဦးဟုတ်ကဲ့ကိုဒီ Leeds ပေါ့နော်ဒီလူပြင်းကတော့ Leeds ကတော့နီးပြပြီးရသားရောင်းလုံးဝကိုနံပါတ်ကြီးတယ်ပေါ့နော်သူ့ကိုလုံးဝကိုစောက်ကြည့်ကန်အသင်းဖြစ်နေတယ်အဲ့ဒီပရီးမီးယားလိဂ်ဒီနေ့ပရီးမီးယားလိဂ်မှာပေါ့နော်အဲ့လိုနေသားမှာ तू ကတော့လေလောလောဆယ်မှာတော့ဘာမှတော့မလုပ်ပြနိုင်သေးဘူးပေါ့နော်ဒီကောင်အကြောင်းကလည်းဒီ VSR ရဲ့ကစားကွက်ကိုကစားမတွေကတိတ်ပြီးတော့လိုက်မကစားနိုင်တဲ့နေသားမှာလိုက်ပထမပိုင်းလောက်တော့လိုက်ကစားနိုင်တယ်ပြီးရင်တော့ဒုတိယပိုင်းကျရင်ဂိုးတွေပြန်ပေးရပြီးတော့ရှုံးခွက်တွေတိုက်တွေ့နေပေါ့နော်အဲ့လိုနေသားမှာဒီ VSR ကြောက်ဘလို့ပြည့်ပြင်လာမယ်ပေါ့နည်းနည်းတော့ကြည့်ရမယ်ယူကာဆယ်ကိုကြည့်မယ်ဆိုရင်တော့ယူကာဆယ်ကတော့ဘယ်လိုပြောမလဲဒီမတိမတာနဲ့နိုင်ပွဲတွေရတယ်ပေါ့နောက်ဆုံးနှစ်ပွဲသက်သောက်လို့ပြန်နိုင်လာတယ်ပြီးတော့ assist နဲ့နေရာတွေပြန်တက်လာတယ်ပေါ့နော်အဲ့လိုအခြေအနေမျိုးမှာဒီပြီးတော့ဒီကျားထဲမှာပူပစ်ဖြစ်သွားတော့နည်းနည်းလေးတော့သူအနားရသွားတော့ easy သေးပဲဒီကွဲကိုပြန်လည်ကန်လာနိုင်တယ်ပြီးတော့ဒီ Watson နဲ့ကွဲမှာလည်းသူနိုင်ခွင့်ရတာလေဆိုတော့နည်းရုပ်ကြီးမှုရှိလာနိုင်တယ်ကိုဟုတ်ကဲ့ပါအဓိကတော့ဒီ lease ကတော့ဒီဆွမ်းနိုင်ညီပြောဆိုပဲဒီနီးပြ VSR ရဲ့ business view အတိုင်းမို့လုံးဝတသိအသိမို့နော်လိုက်နာရမယ်ဆိုရင်တော့ဒါရက်လက်ကောင်းတယ်အဲ့လိုပဲမဟုတ်ပဲနဲ့ကစားသမားတွေကနည်းနည်းလေးခြေစွမ်းချော်တာပြေးပါဖြစ်မယ်ဆိုတော့ရက်လက်ကစိုးနေခုပြီးတော့နောက်ဆုံးနှစ်ပွဲဆက်လောက်ကဒါ London Club တွေနဲ့တွေ့ရအောင်နော် Chelsea တို့ဒီရောဒီ Watson တို့တွေ့ထားတဲ့အနေထားမှာရှုံးခွဲတွေပဲကြုံခဲ့ရတယ်ဆိုတော့ခြေစွမ်းကတိတ်တော့အကောင်းကြီးမဟုတ်ဘူးနော်ပြီးတော့နောက်တစ်ချက်က तू ကဒီ VSR ရဲ့ပုံစံက तू ကအတင်းလိုက်ကစားရမယ်အရင်ပြီးတော့အသားပေးရမလို့ဒီတူးချင်းအနေထားတက်ဆိုင်တင်လိုက်အသားကစားရင်အောင်တားပေးတာဆိုတော့ဒီအနေထားမှာကစားမိုက်နေနည်းနည်းပြဿနာတက်နေတာပေါ့သူကသူဒီ individual skill နဲ့ပဲကစားရမလားတင်ဟိုက်ကစားဟိုက်ကစားရမလားဆိုတော့နည်းနည်းလေးဝေဖန်မြဖြစ်ပြီးတော့ရလက်ဒီဆိုးရနေတာအမှန်တော့ဒီဘယ်လိုပြောရမလဲနောက်သူပြောင်းရွှေ့မှာခေါ်ခဲ့တဲ့ကစားသမားကြီးအခုမြင်ရတော့သူအတင်းနဲ့ကစားရတဲ့ individual skill ရှိတဲ့ကစားသမားကြီးခေါ်ခဲ့တာလေးတွေ့ရတယ်ဒါလေးကထူးခြားချက်ပေါ့နော်အဲဒီ Rodrigo တို့ပြီးတော့ဒီဘက်ကဒီတောင်မကစားသမား Brazil တူကစားသမားဆိုလဲကောင်းတယ်ဒီအတူချင်းချင်းကတော်တော်လေးကောင်းတယ်အမြန်နှုံးမြင့်ကစားသမားကြီးဆိုတော့ဒီရအောင်မြင်ကြည့်မယ်ဆိုလဲဒါ VSR ကသူတူချင်းအခြေစွမ်းအောင်ကြည့်ပြီးခေါ်ခဲ့တာဖြစ်နေပြန်တယ်။ဒါပေမဲ့သူတို့တွေကလက်ရှိအနေထားမှာတော့တိတ်အကောင်းကြီးမဟုတ်သေးဘူး။အသင်းနဲ့လည်းတိတ်မချေကြသေးဘူး။သူတို့ပြင်တော့ရိုဒီဂိုပေါ့နော်။ရိုဒီဂိုဆိုတော့နောက်ပိုင်းပွဲတွေမှာဆိုကစားနေရပါဝင်ကစားနေရတဲ့အနေထားမျိုး။ဒါပေမဲ့ရိုဒီဂိုရဲ့ပြဿနာကတော့လက်တလုံးမှာဒါလီးစ်ရဲ့အထောင်တိုက်စစ်မှာသူကဒီဘန်ဖို့ရှိနေတယ်။ရိုဒီဂိုရဲ့ကစားတဲ့နေရာကသူကအထောင်တိုက်စစ်ပုံစံမျိုးကစားရတာ။ဆိုတော့သူလက်ရှိကစားနေရတာဘန်ဖို့ကလည်းရှိနေတော့နောက်ချန်လိုတောင်းမဲ့လိုဖြစ်နေတဲ့အနေထားမျိုးဖြစ်နေအောင်နော်။ဆိုတော့သူစိတ်တဲ့နေရာမဟုတ်ဘူးလို့ကိုကတော့ယူဆမိတယ်။ဒါကြောင့်မဲ့ခြေစွမ်း
မပြနိုင်တာလားဘူးဘလင်စီယာမှာတော့ဆိုလဲဒါတော်တော်လေးကောင်းတဲ့ကစားသမားပေါ့နော်ဒါပေမဲ့ဘတ်လောမှာတော့ဒါဒီစမှာနည်းနည်းလေးမျောမှန်ထားသလားပေါ့နော်မျောနေသလောက်ကိုခြေစမ်းမပြနိုင်ဘူးဖြစ်နေတယ်အားလုံးကတော့ဒီပြောင်းရှိမှာတော့ခေါ်လိုက်တာလီစကခေါ်လိုက်တယ်ဆိုချက်ချင်းကြီးနော်ဒီတိုက်စစ်အားကောင်းသွားမယ်လို့ယူဆခဲ့ကြတယ်ဒါပေမဲ့လည်းထင်သလောက်မဖြစ်လာသေးဘူးဘန်ဖိုးနဲ့လည်းခြေစက်ကမမီသေးဘူးပြီးတော့ကစားသမားကျင်းတဲ့ကစားသမားတွေဆိုလဲဒါဒီကော့စတာတို့ဒီကလစ်ဆိုပေါ့နော်ပြီးတော့ဟာရီဆင်တို့ပါလို့ဆိုလဲကောင်းတယ်ဒါပေမဲ့ဒီတူးချင်းဘိုင်းကတော့နည်းနည်းလေးတော့ဒီပြရဲ့တင်မူရလိုအပ်ချက်တွေရှိသေးတယ်အတင်းလိုက်ကစားဟန်တော့မဆိုးဘူးဆိုတော့ဒီတန်းမှာရိုဒီဂိုတို့ဒီကျန်တဲ့ဒီဘရာဇီးယားခေါ်တဲ့ကစားသမားတွေနဲ့ချိတ်ဆက်မယ်ဆိုတော့ဒါချိတ်ဆက်ပြီးတော့ဒီဘယ်လိုပြောမလဲအတင်းလိုက်ကစားဟန်ကောင်းကောင်းလေးနဲ့နားလည်မှုရှိရှိကစားလာမယ်ဆိုတော့ဒီစကပြန်ပြီးနိုင်ပွဲရလာဖို့များတယ်အခုကတော့ကစားသမားအစ်တတွေနဲ့ရောအတင်းရှိကစားသမားတွေနဲ့ချိတ်ဆက်မှုကနည်းနည်းလေးနားလည်မှုတွေလွဲနေသေးတယ်တူးချင်းဘိုင်းကလည်းကစားသမားတွေကတူဘယ်လိုပြောမလဲသူကိုယ်တိုင်ပဲကစားရမလားဒီများရဲ့ကစားဟန်ပဲကစားရမလားဆိုတော့ရိုဘတ်မီးယားဖြစ်နေရတယ်အဲ့ချက်ကဒီရက်လက်ဒီစိုးနေရလို့ကိုကတော့တုံ့ပြန်နေတယ်ပေါ့ဟုတ်ကဲ့ပေါ့ဒီ VS ကတော့ဒီဖော်မြူလာ4နဲ့နာမည်ကြီးတယ်ဟုတ်တယ်ဖော်မြူလာကစားတာဒီနေရာဒီပေးဒီနေရာဝက်ပေးရမယ်ဒီနေရာဝက်ပေးရမယ်ပြီးတော့ तू မကန်အောင်တော့မကန်အောင်ပေါ့နော်အဲ့လိုလိုဒုံးဝါကိုတင်ထားတဲ့နေထားမှာပေါ့နော်ဒီအဲတေကိုတကိုရေရေတွေးရှိတဲ့ကစားသမားတွေကသူ့ကသူမကန်အောင်ပေါ့ဒီဝက်ပေးနေရတယ်ဒီဒီနေရာဝက်ပေးနေရတော့ तू နည်းနည်းတော့ခြေသွမ်းပျောက်သွားတဲ့နေထားပေါ့အဲပုံမှန်ဆိုဒီဆွဲကန်လိုက်တဲ့အဲသူပြီးဆွဲဝင်ကန်လို့ရတဲ့နေထားမှာ तू ကမကန်ဘူးပြည့်နေမော်ဘယ်ပေးရမယ်ဆိုပြည့်နေမော်ဘယ်လိုက်ပေးနေရတော့ตัวเนเนยอดีกระมาฉิซัวปั่วว่ะเลยจ่าว่ะณีถาบ่เนาะไอ้โหลณีถามาตูเนี่ยยาเล็ดดีบาไล่ไปแล้วซูละในณีถายောက်ว่ะไอ้โหลฉิมิงว่ะบีบีเอซาบ่เนาะบลูเนเนยกระมาเนี่ยเปลี่ยนเปลี่ยนมาณีถาบ่เนาะเปียตูกระทมาตูกระสกาวน้ําไม่ท่องเนี่ยกระทมาอยู่บ่เนาะตูอ่ะไลน์ออกเพชรไอ้โหลณีถามาตูกระทมาเนี่ยมาตูญีเนี่ยกระทมาอยู่บ่เนาะตูตูอ่ะตูดูเงินเนี่ยดูเงินกระทมาเนี่ยဝင်ลาไล่ดิพัดทินพัดทินกระทมาเนี่ยဝင်ลาไล่ไอ้โหลณีถามาดิหันแจดิเป็ดပြီးတော့ตูอ่ะลงมาโหลิจิได้ณีถามายောက်เนี่ยญาติတွေပါဆိုးလာရေပေါ့เนาะဒီဘက်ကိုကြည့်ရမယ်ဆိုတော့ညူကဇေကတော့ဒီနောက်ပိုင်းဘွဲတွေမှာခြေသွမ်းတက်လာတာလေသူဒုတိယပိုင်းမှာပေါ့เนาะအဓိကတော့ညူကဇေကတော့ဒုတိယပိုင်းမှာခြေသွမ်းတက်တဲ့အနေထားမှာဒီတင်ကစားတဲ့အနေထားမှာရှိတယ်သူများကြွားတဲ့အချိန်မှာသူကတင်ကစားတယ်အဲ့လိုနေထားမှာသူကနောက်ပိုင်းဘွဲတွေမှာပေါ့เนาะနောက်ဘွဲတွေပြောင်းရလာတယ်အဲ့လိုအခြေအနေမျိုးမှာဒီလိကလည်းပြပရမိုင်းတို့အတင်းကစားတယ်ပေါ့เนาะဒါပေမဲ့ဒီရပိုင်းကြာကြာကြာဝါးနေထားမှာဒီ new base ကိုလည်းနည်းနည်းတော့ရုံးကံမှသာတော့ကျွန်တော်စိတ်ပူမိတယ်ကိုဟုတ်ကဲ့အတမ်းမဲ့ပေါ့နော်အခုသွားတစ်ချက်တော့တွေ့ရ new base နောက်ဆုံးနိုင်ခဲ့တဲ့နှစ်ပွဲရပါတော့အသင်းငယ်တွေတော့ဖြစ်နေရဲ့ Palace လည်းဖြစ်တယ်ပြီးတော့ West Brom ကတော့အသင်းရတယ် West Brom ဆိုတော့ဘယ်လိုပဲဖြစ်ဖြစ်ဒီသူနိုင်ခဲ့တာကသူတက်နည်းနည်းလေးနိုင်တဲ့အသင်းတွေဖြစ်တယ်ပြီးတော့ new base ရဲ့ဒီလူစင်းပြန်ကြည့်မယ်ဆိုတော့ဒါနည်းနည်းကောင်းတဲ့ကစားသမားတွေနော် Julian Dan တို့ဒီဘယ်လိုပြောရမလဲ Messi Man တို့ Barca လုံးဝတော်တော်ကောင်းတဲ့ကစားသမားတွေပေါ့နော်အလဲလက်ထက်ကိုနည်းနည်းတာတဲ့ကစားသမားတွေရှိနေတာဆိုတော့ဘယ်လိုပဲဖြစ်သူတို့ဒီ Palace နဲ့ Brass Bro နိုင်တာဖြစ်တဲ့နယ်လို့ကိုယ်ထင်တယ်ဆိုတော့ဒီပွဲမှာတော့ဒါ Chee Du ပေါ့နော် Chee Du အသင်းဖြစ်တဲ့ Leeds နဲ့တော့တွေ့ပြီဆိုတော့ဒါသူအနေနဲ့စံသက်ခံရမယ့်ပွဲတော့ကိုယ်ကတုံ့တက်မိရဲ့ဝန်ကြီးဟုတ်ကဲ့ဟုတ်ကဲ့ဒီပေါက်ကြီးနေတာပေါ့နော်လက်ရှိပေါက်ကြီးနေတာကိုပြောမယ်ဆိုရင်တော့ဒီ Leeds ကတေပေါင်း60နဲ့ခုဆိုတေပေါင်း90ဖြစ်လာတယ်အဲဘောပေါင်းကြီးကိုကြည့်မယ်ဆိုရင်တေပေါင်း85နဲ့ခုဆို3ပေါင်း60ဖြစ်လာတယ်ပေါ့နော်အဲ့ဒီအချိန်လေးနေထားရဆိုတော့ဒီလီကတော့နောက်ပွဲနောက်ဆုံးနောက်ပွဲသက်နိုင်ပွဲပြောက်ထားတဲ့နေထားပါတော့ဒီပွဲမှန်တာတော့နိုင်ပွဲပြန်ရှာလာမယ်လို့ယူဆမိတယ်ပြီးတော့လည်းညူကဆယ်ကလည်းဒီဝေးကွင်းတို့ကောင်းတဲ့တာမှန်ပေမဲ့ဒီ VSR တို့တော့တိတ်ပြောချွတ်တွက်လို့မရတဲ့နေထားပါတော့ကျွန်တော်ကတော့ list နိုင်ပွဲရမယ်လို့ထင်တယ်ကိုဟုတ်ကဲ့ပါသူတို့နှစ်သိန်းကနောက်ဆုံး6ချိန်လွတ်ဆုံးမှုကိုတော့ပြောရမယ်ဆိုတော့ list နေကတော့2ပွဲနိုင်တာတယ်ညူကဆယ်ကတော့3ပွဲနိုင်တာပေါ့နော်ဒီတပွဲကြာတာဆိုတော့ဒီစင်နာပြင်းတော့ညူကဆယ်ကနည်းနည်းလေးတော့တာတဲ့နေထားပြီပေါ့နော်ဒါမှမဟုတ်လည်း list ကလည်း2ပွဲနိုင်တာဆိုတော့မတိမ်မရိနေထားလို့တော့ကိုကတော့သုံးသပ်မိရဲ့ဟုတ်ကဲ့ကိုဟုတ်ကဲ့မနော်ကိုတို့ပြောလာတယ်2ပွဲရှိပါပြီနောက်ဆုံးပွဲရောက်ရှိလာပြီပေါ့နော်နောက်ဆုံးပွဲတွေကတော့ကိုတို့ဒီ Leicester နဲ့ Everton ပေါ့ဒီပွဲကလည်းတော်တော်လေးချိန်နေရှိတယ်နှမျောစရာကောင်းတာတော့ဒီပွဲကလည်းစနစ်ခွဲမှာပဲကစားမှာတကယ်နဲ့ကစားမှာဆိုတော့ပြည်သက်တွေနေနဲ့ဘယ်ပွဲကိုကြည့်ရမလဲဆိုတော့ရွေးချယ်ရဖို့ရှိတယ်ပေါ့နော်ဆိုတော့ဒီနှစ်သိန်းအကြောင်းလေးကဒီတစ်ချက်တော့ပြောပြရပြောဒီနှစ်သိန်းအဲပရမာသုံး Leicester ပေါ့နော် Leicester ကိုပြောမယ်ဆိုတော့ Leicester ကဒီကြားဒီအဲ Brighton နဲ့ပွဲမတိုင်ခင်ပေါ့နော်လေးပွဲသက်တိုက်သူနိုင်ပွဲပျောက်ထားတယ်အဲ့လိုအခြေအနေမျိုးကိုဒီ Brighton ကိုသုံးဖို့သွင်းပြီးတော့သူအဆုံးသတ်နိုင်ခဲ့တယ်ပေါ့နော်အဲရှေ့မှာတော့သူနည်းနည်းလေး Europa League နဲ့ဒီပရီးမီးယားလိဂ်ကြာနေပြန်များတဲ့အနေအထားမှာသူနိုင်ပွဲတွေပျောက်သွားတယ်ဒီဘွဲတွေများလာတယ်ပြီးတော့ရှုံးဘွဲတွေတွေ့ခဲ့တယ်ပေါ့နော်အဲ့လိုအနေအထားမှာဒီဘရီဂျန်နဲ့ပွဲကနိုင်သွားတော့နည်းနည်းတော့ယုံကြည်မှုပြန်တက်လာမယ်နေတာပေါ့ပြီးတော့လေဒီတခြားအာယုံဆိုင်ချက်ရတဲ့တိတ်မရှိတော့လူဒီဘွဲကိုတော့အာယုံဆိုင်လာမယ်နေတာဒီဘွဲအေဗာတန်ကိုကြည့်မယ်ဆိုရင်လေအေဗာတန်ကဒီနောက်ဆုံးချက်ပွဲမှာနှစ်ပွဲပဲနိုင်လာတယ်ပေါ့နော်အဲ့လိုအနေအထားမှာဒါပေမဲ့သူပြီးခဲ့တဲ့ပွဲမှာတော့ဒီအဓိကကလားမိုက်ဖြစ်တဲ့ဒီဂျိန်းတို့ဒီကနေတို့မပါဘဲနဲ့အဲသူချယ်ဆီကိုပယ်နယ်တီကို
này bọn nó nài hoa đấy. Ai bữa mà chỉ mà rồi này Ancelotti này đi biểu ở đội đội con này thì Chelsea có lông hoa thanh châu biểu hoa đấy, rồi Penalty giao hoa này là lâu bay mà rồi lông hoa của Chelsea có lông mày hoa lâu hoa biểu thì nài quay giao bọn nó anh quay mà nài quay giao hoa này nghe bọn nó. Ai lúc trên thì biểu hoa thì Leicester này em bắt thì quay ở rồi này chỉ có làm mình đã chịu. Ok và đi quay ở đấy sau nào quay luôn đấy, nhà tiền chỉ mà tay miệng nó. Sau đó đi nhà quay ở đấy cái con này quay luôn qua tôi tạm biệt. Vì Leicester này thì thao rồi Leicester luôn bọn nó sau này biểu hoa Brighton của nài biểu nên ai đó chơi tham biến mà nài luôn tông tay luôn đấy. Vì Leicester xin đi thao này thì xin tàu mà nó thì quay đó cái lô đi nai mẹ rồi nó blue FBB đã đi xem mà để vào buổi đầu tiên nó lại mặc đồ đi rồi thấy đây tôi mẹ đi tham mà tôi này là con ông tông cha mẹ rồi nó đã giờ thấy của nó tất cả này mẹ đi tham như rồi thì cái ông má khôn gì của nó bây giờ đó cả em phải đánh ngáo là xem sắc khôn này mà nó khôn này mà xin là thấy đó bây giờ nào mới xíu đấy mẹ tôi lấy đi với mà nai mẹ rồi nó đã xem ngã xem lấy lao đi của tất này mẹ đi tham như rồi tôi lấy đã nhiều lên cho đầu xí đấy em lấy ra đó cả bộ video giờ thấy bạn ông giáo mẹ đi tham rồi thì cái ông má khôn gì của nó thì em phải đi nên thấy cho ông giáo mẹ rồi nó lấy ra cái đó nó bán với mà chế ra cao là đấy. Evan cái đó là Evan cái này đi đại mà nó đi ban liu, nó xuống nó bao mà rồi ban liu tự gì, chả siêu này thay đi tham như rồi. Evan cái này đi đại mà thì chế ra trở lại mà nó đối tượng nó cũng chế nên mi đã Evan đang bao mà Richardson bao lại rồi. Richardson yên quay nhà rồi tu này đã quay về thì bây giờ Evan đang nhận được đôi số à, đi tham gì mà cũng đi tham gì. Tại mà nào bao mà chả siêu nhà bao mà rồi là đã Richardson biến bao lại đấy. Thì bây giờ nhà đâu mà Disney rồi bao mà bao nào mà Richardson biến bao lại rồi tại sao bạn đôi đôi lâu già quá nó. Clara liu này thì ở đây mà hậu đồ về này tu này nên lỡ lỡ phát tỏa đấy, nên lỡ đi biến nhà lại thì tham gia cố mi à rồi, bây giờ chúng ta bảo là cái ô Everton đó cả, mà học từ đầu câu này, trên đi được rồi, tông đầm rồi, nó, sau đó đi nữa thì trên này ngã rồi, tới đó mà qua ô nó, qua ô mà ta, tụi mình ta cũng ta phiền này thì tham rồi, bây giờ từ đầu lý của chính nhà xin về cố đi để miếng mà được rồi, tông đầm miếng gì. Ok, vậy bây giờ mà thì chẳng hạn đối diện này là biểu mà rồi, ok, thì vì cái vậy mà ba cái lùi cái vậy nó chỉ ba mình ấy, chỉ cái này ấy, chơi gì vậy nó, đẹp cả rồi, thì tao mà quên lại lùi đẹp cả rồi, mình thấy giá này tham chỉ đấy. À lúc này tham thì ở sau đó đi ra rồi, à chơi xin này bôi ở đây mà bọn nó bôi thâu lại này này. À lần thứ ba cô chia mà xuống rồi, lần sau cả nên nên ô lần sau nên nên đi du học khai thác cái lá làm này tham chỉ đấy cô. Ok. Thì Leicester injury biểu mà rồi nhau, thì Leicester bên mà lại bọn nó đi Pereira rồi mà cái u, đi cả là Pereira, nó Pereira rồi thì mà bên này nó đội đội chạy đi, rồi Leicester anh nhà mà anh ấy đó là số là rồi đấy, mà hậu của nó thì anh nhà mà thì Justin nó vào rồi xịt đi rồi, tới đó là chắc là nó mới xịt đi của nó, tại mà thì Pereira rồi qua là chạy đi, bọn nó Pereira rồi cái sẽ có khán sẽ có nhà đấy, cái đó là mà biểu, phải đi mua rồi, bên này cái đó là mà biểu số, tụi mà bên này này rồi Leicester rồi nên này rồi, rồi này này của nó, tại mà lại đi bên mà rồi tụi mà chơi thì bọn mà bảo, số rồi là mà Justin nó bảo rồi, quay trở lại với chị ấy. Bây giờ thì nó đi ở cái Custom mà nó, Custom nhà này thì lúc ấy là sai ở đây nhà này, nó không được mà nó đi biếng xuyên nhà đi biếng là bên nào bên mà chỉ cần biếng này cái giá nhà. Nhưng mà tôi ở đó thì nó xíu hơn mà nó, tôi ở đó hiện tại đang biếng này xíu, chỉ đi bảo lười cái này lười mà nó. Sau đó đi về mà rồi tôi chắc hẳn một bài nhà nó xíu quá, thì đang nhà trên trên điều chỉ vừa về đã rồi giờ này nó quay trở lại bên mình lúc qua rồi tông đâm gì vậy? Ok vậy. Thì là sao em mà cũng cũng là biểu hiện cái gì mà cái gì đó đến nay mà giàu là bên mày tôi đi đó thì bây giờ thì mà anh quên bây giờ tôi đi câu này này tao bảo nó đây sẽ có cái gì có tôi đi mua này cái đó mà bảo nó tôi mới xí cái mà thì em lại đang đâu này rồi nên nên rồi anh ấy vào nó anh tôi này tham mà thì lại đang vừa mà tôi này quên nên biến giàu rồi bảo nó em vào đang phải có chỉ mà rồi em vào đang cái thì cái gì đại gia này bọn nó biết rồi thì tao mà nó phải cái đi cái này cô mẹ này đại gia này mà đại gia cái này tôi đi bộ nó tôi đi ai vô qua đây xin em mà đấy, cô ấy tính một tuổi này cũng thì đi chơi đi chơi bên ba đó tôi đi càng cao ngoài của nó thì đi chơi đi chơi này cái đấy phải liều này thì chơi bây giờ thì cô đi bên phải đi lại này nên tôi nó bên đây cô nó bên nhà cái của nó chơi xin em bữa mà anh luôn chơi mà đi bữa cái đấy thì mấy cái này còn nhảy sai lắm ấy thì tham mà chơi được không? Ok, bảo đi bữa trong bây giờ là sao cái đó thì tại sao tham nhiều quá tông tiền này? Bảo là rồi thì bây giờ là bây giờ bữa mà rồi là medicine nó bảo là cố tuyến đó này rồi đã mà sâu rồi nó. Và đi ra rồi đã bảo giảm chịu đã rồi giờ lâu mà tôi đi ra cái đó mà rồi đã bảo giảm chịu medicine nó bảo là cố tuyến đó là cái gì đã bảo là cái nào sao này? Rồi thì bữa mà medicine và đi đối sách chỉ cần biếng là rồi là chắc sao chịu rồi nó. Hay vậy là ngay là cũng nhờ chơi gì cũng nay là này nào tôi lấy thì là rồi thì sẽ lo đi nè bọn nó, ta đi đi đôi nhà cả đàn nhà cả tham gia yếm nhà đi bọn, nên nó thấy nhà tây nhà nó khăn đi, đi đôi nhà bán nhà bọn nó, đi bây giờ bán nhà nên nó, tụi nên nó quay thâu vào nên nó đi nó khai khai xin, nó cũng nhờ và đàn nên nó đi cố nhà của nó bán nên nó buộc khai khai lại của tông tam biệt, bảo nó rồi, nó bán bưởi đi à, ta bưởi bưởi đi của đàn nhà yếm nhà đi à, rồi tụi lấy lỗ à cái nhà nên nó khai lại bây giờ cố nên nó nè đi, bảo rồi và đàn nào xong tông bưởi lau của chị mà rồi, tại sao cả cố lau về tụi này, tiền bia đi bọn nó, rồi đi bưởi mà lại và đàn cố nhà của khăn là, lấy ra bây giờ là chơi
ဒီဒါဗာဒီတို့မက်ဒီဆင်ဥစားခြေစွမ်းပြရင်တကယ်ဟိုဒီနှစ်ခုလောက်ကချိန်တယ်နော်ပြီးတော့လက်ဆိုင်အင်ကွင်းရလည်းသိရတိုင်းပဲတော်တော်လေးကောင်းတဲ့အသင်းဆိုတော့လက်ဆာဘန်းကတော့အခုမြင်ရတော့ဂိုးရဖို့မခက်ဘူးအဓိကတစ်ချက်ပဲအဗာဒန်ပေါ့နော်စနညီပြောဆိုပဲဒီအဗာဒန်ကဒီလက်ဆာရဲ့တိုက်စစ်ကိုအန်တုပြီးတော့ဒါခံစစ်ပိတ်ကစားမယ်ပြီးတော့ကောင်တာတက်လောက်ပဲကစားမယ်လို့ထင်တယ်အဲအဗာဒန်ကအရင်ဂိုးရမယ်လို့ကိုကတော့မထင်ဘူးပေါ့နော်အဲ့တစ်ချက်လေးတော့ကိုတွားတွေ့ရင်ဟုတ်ကဲ့ဟုတ်ကဲ့အော်အဲ့ဘာတန်းကဒီအင်ဝင်းမှာနည်းလေးတိုက်ဆိုင်ကရုံးရပဲပေါ့နော်ဝေးဝင်းကဒီဝေးဝင်းမှာဆိုတော့ငါးပွဲမှာသူသုံးပွဲဒီသူခိုးပေါ်ကစားရတယ်ပေါ့နော်သူကလည်းတွင်းတယ်တပတ်ကိုလည်းဝိုးပြန်ပေးတဲ့အနေထားမှာရှိတယ်ဒါအဲ့လိုအနေထားကနေဒီအခုပေါက်ကြီးအနေထားကိုကြည့်မယ်ဆိုတော့လက်စတာကအဲ level 50မှာပဲညင်နေတယ်ပြီးတော့ကိုးပေါင်းကြီးရတယ်မပြောဘူးသုံးပေါင်း40မှာပဲညင်နေပေါ့နော်အဲ့လိုချင်းဆိုကျွန်တော်ကတော့ဒီအစင်လာရပေါ့နော်အစင်လာရရပြီးတော့လည်းဒီပြီးခဲ့တဲ့ပွဲစဉ်တွေရသွင်းတယ်အေဗာတန်ကဒီဝေးကွင်းမှာနည်းနည်းလေးတိုက်စစ်ကဘိုးပြန့်သွင်းတဲ့နေဒါရှိတယ်ပြီးတော့လည်းကိုပြောခဲ့လို့ပဲပေါ့နော်လက်စတာကဒီနည်းလုံးနှစ်ဂိုးတော့သူအိမ်ကွင်းမှာဆိုတော့တွင်းနိုင်တဲ့အနေထားမှာကျွန်တော်ကတော့ဂိုးပေါ်ကြိုက်တယ်ကိုဒီပွဲဟုတ်ကဲ့ပါဒီသူတို့နဲ့တင်းရမှာနော်ဒီနောက်ဆုံး6ပွဲပေါ့နော်6ပွဲတည်းဆုံးကိုပြောရမယ်ဆိုတော့အေဗာတန်ကတော့3ပွဲနိုင်တယ်လက်စတာက2ပွဲနိုင်ပေါ့တင်းရကတော့2ပွဲကြတာလေးတော့တွေ့ရပေါ့အဲကိုတို့ဒါသုံးသပ်မှုရတော့ဒါဒီပွဲကတော့ဂိုးပေါ်နိုင်တယ်ကိုကတော့ခမန်းထားတယ်ပေါ့နော်ဟုတ်ကဲ့ပါဗျာကိုတို့ပြောခဲ့တာလည်းဒါဒီ3ပွဲပြည့်သွားပြီနော်အပိုင်းတစ်ကတော့ပြီးသွားပြီအပိုင်းနှစ်ကတော့ကိုတို့ဆက်လာမယ်ပေါ့နော်ဒီလီဗာပူးနဲ့တော်တင်ရပွဲကောင်းနေတယ်ရှိတယ်ဆိုတော့ကိုတို့တေချာကိုဆွေးနွေးသွားမှာပေါ့နော်ဟုတ်ကဲ့ပါဟုတ်ကဲ့ပါဗျာကျွန်တော်ညီကိုနူးဆွေးနွေးခဲ့တာတော့ပြည်များလေးပွဲစဉ်73ရဲ့ဗုဒ္ဓမြတ်ပွဲစဉ်3ပွဲအကြောင်းကိုဆွေးနွေးတိဆက်သွားခဲ့တာဖြစ်ပါတယ်။ချက်ရှိနေတဲ့အပိုင်းနှစ်ကပွဲစဉ်3ပွဲကိုလည်းဆက်လက်ပြီးဆွေးနွေးတော့မှာဖြစ်တဲ့အတွက်ပရိသတ်များအားလုံးစောင့်မျှော်ကြည့်ရှုဖို့တိုက်တွန်းလိုက်ပါတယ်ဗျာ။ကြည့်ရှုအားပေးတဲ့ပရိသတ်များအားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်ဗျာ။ကျေးဇူးတင်ပါတယ်ခင်ဗျာ။